ပန်းကလေးရေမလုံးသားတွေကလေးရင်ပြန်တွေအတန်ပဲကြားနေရတယ်။ဦးဆုံးကပါတာကနေနောက်ဖေးဝန်းတရံလေးပြက်နေတာအထိအချက်မရှိရင်ဘယ်အရာမှပြန်ကောင်းလာနိုင်မှာမဟုတ်ပါဘူး။ပန်းကလေးရေဆောင်ဆိုင်မှုတွေကြံကြာလုံးဆန်နာတွေအိမ်မက်ထဲပွင့်ကြ။ကျေစုံရရဲ့ဘူးစင်လေးတစ်စင်အောင်အချက်နဲ့ကပါ။ဟိုအောင်မင်းအောင်မှုရည်လေး။ပန်းကလေးရေချေချော်လက်ချော်အလွမ်းလေးတောင်မင်းမရတဲ့မှာ။ရှင်းရေးဇက်တွေချော